ကိုဗစ် -19 ကပ်ရောဂါကိုထိန်းချုပ်နိုင်ဖို့ပိုးတွေးလူနာအများဆုံးတွေ့ရှိတဲ့ရန်ကုန်တိုင်းကမြို့နယ်တွေအလုံးမှာစက်တင်ဘာလ24ရက်နေ့ကနေအောက်တိုဘာလ9ရက်နေ့အထိမလိုအပ်ပဲအိမ်ပြန်မထွက်ကြဖို့ဆက်ယုံအလုံးယုံတွေပိတ်သိမ်းထားဖို့အစိုးရကအမိန့်ထုတ်ပြန်ထားတာပါဒီလိုကာလအတွင်းကျူးကျော်တင်းမာနေထိုင်သူတွေအနေနဲ့စားဝတ်နေရေးကိုဘလို့ဖြစ်ချင်းနေကြရလဲဘလို့အကျယ်အတည်းတွေနဲ့ရင်ဆိုင်နေကြရလဲလာမယ့်2020ပြည့်နှစ်ရွေးကောက်ပွဲအလွန်ကာလမှာဘလို့အစိုးရအသစ်ကိုမျှော်မင်းထားကြလဲဒါတွေနဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးကြောက်တန်းမြို့နယ်မြိုင်းသားရ3ရက်ကွယ်ငမုတ်ကျူးကျော်မှာနေထိုင်သူတွေကိုတွားရောက်မေးမြန်းထားတာကိုကြည့်ရအောင်ပါခင်ဗျာအနီရတော့ဆက်ယုံဆင်းတယ်အဲ့ဆက်ယုံက14ရက်ပဲတဲ့အတွက်အနီရတော့14ရက်ကဆက်ယုံကနေပြီးတော့ပေါ့နော်ထောက်ပံ့ငွေ3000ကိုယူပြီးတော့အန်ဒီတို့ဒီမိသားစုဝေချမ်းစားတယ်ပေါ့နော်အဲ့ဒါပဲပေါ့နော်အန်ဒီတို့ကျန်တာတော့အန်ဒီတို့ရဲ့ဒီအခက်အခဲတွေကိုပဲအန်ဒီတို့ပါအန်ဒီတို့ဖြေရှင်းပြီးစားရတယ်ပေါ့နော်စားဝင်နေအတွက်ကတော့အလောက်ကိုင်းရှာဖွေရေးဘာလို့မှအဆင်မပြေလို့အပြင်ထွက်လို့လည်းမရတော့အခက်အခဲတွေအမျိုးမျိုးကြုံခဲ့ရတာပေါ့ကြုံခဲ့ရတဲ့နေရာဒီအရင်နာချင်းတွေဆိုတော့လေတယောက်တယောက်မျှတပြီးဒီလိုပဲစားတော့နေကြရတယ်အခုအပြင်လက်ထွက်မရဘူးဆိုတော့အလောက်ကရမရှိတော့ဘူး။နောက်ဆိုတော့ဒါနဲ့ဆိုးဖို့ပဲရှိပါတော့လေ။ကိုယ်တော်တော်လေးခက်ခဲဖြစ်နေတာတနေ့တနေ့စားမှုစဉ်းစားနေရတော့ဟိုမနေ့စားရွားညနေအတွက်ဘာလဲစားမစဉ်းစားအဲ့လိုဖြစ်နေတယ်။ဒုက္ခကြီးရောက်ရမနော်။အလုပ်တွေလည်းပိတ်ထားတော့အခုတော့ကျွန်တော်ကယ်ရီဆွဲတာဘာညာကြတော့ကယ်ရီဆွဲတယ်အဲ့အလုပ်ရရင်လှုပ်လိုက်လှုပ်တယ်။အဲ့လှုပ်တွေအကုန်လုံးကတော့တခုမှလုံးမရဘူးပေါ့။ပိတ်ထားတာရတ်ထားတာပေါ့အဲ့လိုမျိုး။ဟုတ်ပါတော့ဆန်ရှိရလေဟင်းသားပိုင်ကြောင့်ငါးများရအမျိုးထွက်တာအမျိုးထင်းလေထင်းခွေရအမျိုးကျုံလုံးလုံးနေရထပ်ပန့်ကြီးရပြေးဝါတစ်ခါပဲရကျန်းချင်ကျန်းချင်မရဘူးကျန်းချင်ရတာ900ကျော်နဲ့အခုနောက်တစ်ချိန်က1000နဲ့ကျော်ဓာရတယ်ပြေးဝါမရဘူးအမျိုးအလန်နေရတော့သူတို့တွေလာဆိုင်သွားတာပေါ့ဒီဘက်ဒီဘက်ချမ်းဆိုရှင်ဟိုတဲ့မောင်တန်းဦးဟိုဝချမ်းဆိုလို့ရှိရင်ပထမလက်ရှိဒီရက်ွက်ကိုအုပ်ချုပ်နေတဲ့ဝန်ထမ်းကျော်သူတို့နှစ်ဦးပေါ့ဒီအလံမောင်တန်းလာဆိုင်သွားတယ်ဟိုရှိရအလံလေးတွေကအဲ့ဒါမောင်ဝန်ထမ်းကျော်တို့အဖွဲ့ပေါ့ဟိုအန်ဒီတို့ကတော့ဒီလိုမျိုးဆောင်းဝင်းနေခြောင်လဲမဲ့အစိုးရပေါ့နော်အန်ဒီတို့ထောက်ပံ့ပေးမဲ့အစိုးရအန်ဒီတို့ရဲ့လူမှုစင်တန်းကိုထောက်ပံ့ပေးမဲ့အစိုးရအဲ့လိုအစိုးရကတော့အန်ဒီကတော့ပြောင်းလဲနေပေါ့နော်အန်ဒီတို့ရဲ့ဟိုနေထိုင်မှုအစဉ်အေးပေါ်မှာပေါ့နော်အန်ဒီတို့ကိုထောက်ပံ့ပေးမဲ့လူအန်ဒီတို့ရဲ့ဆေးရသားပါပြောင်းမှုကိုပံ့ပိုးပေးမဲ့လူအဲ့လိုအစိုးရကအန်ဒီတို့ကမျှော်လင့်နေပေါ့နော်အဲ့လိုမျိုးဘယ်လိုဆိုရမှာမလဲဆိုကျွန်တော်တို့ပြည်သူတွေစောင့်နေပြည်လဲပြီးတော့စိတ်ချမ်းသာနဲ့ဆက်လျှောက်လို့ရအောင်အားပြောမျှော်လင့်ပါတယ်ကျွန်တော်တို့ကတော့ရွေးကောက်ပွဲမှာတက်လာမယ့်ပါတီကတော့ဒါအခုကြန့်ခိုင်နေတဲ့အရန်နီဆိုတာဟာဒီနှစ်ဖွဲ့ဟာအင်အားကြီးအဖွဲ့နှစ်စီးရှိတဲ့အတွက်အတူတူပဲတပြင်းကြီးဘသူပဲနိုင်နိုင်ဒီလိုပဲတစီတုံနဲ့ဖြစ်မယ်လို့ပဲကျွန်တော်တို့ကယူဆအရန်နီကဒေါ်စုအဖွဲ့ဒီကြန့်ခိုင်ရေးဆိုတာတက်မတော်အဖွဲ့နိုင်ငံတော်မှာဆိုရလဲတက်မတော်မရှိလို့မဖြစ်အဲဒေါ်စုဘက်ကလည်းအလုံးပြပနိုင်ငံနေနိုင်ငံနေလည်းအတူတူပေါ့သူသွားလာတယ်ဆိုတော့ကျွန်တော်တို့လက်လက်စားရတော့ဘာမှမသိရှာဘူးဒါလေးတွေကြားတာလေးတော့ရှိတော့သူတို့နှစ်ဦးသားလင်းပူးပေါင်းမှအလုံးအစဉ်ပြင်မယ်လို့ပဲကျွန်တော်တို့သိတယ်ဒီနေရာမှာလည်းဒါပဲရှိတာဟုတ်